ဘာကြီးတော့ဘောတော့ကျိုးတော့ကလေးကနေမလိုက်တဲ့ကလေးနေမလိုက်တဲ့ good job မလည်းပကုံးအောင်ဖတ်လိုက်သေးတယ်အဖိုးရေစတိုင်ရလဲအဖိုးသူဘာပြောချင်တာမအေးခလေးတန်နဲ့ ဘာပြော အဖိုးဒီနေ့မပြန်လို့သူဘာလို့မပြန်တာလဲတဲ့ translate translator ရှိတယ်အဖိုးပြောနေတာဟိုဒီနေ့မပြန်ဘူးလားပေါ့ နေမနေနော်ငါဟိုဘောရှောင်းမသွားနဲ့နော်ဒီပင်မနေဟောမလေးဟာ ကျူသေးတယ်ပြည် ဒီလုံးနဲ့စိတ်တော့ နင်းတို့ဒီကိုကြောက်နေတာ ဒီကမားလားနေဘက်ကိုလိုက်စိတ်ပဲတဲ့ အားရများဒီဘောတဲ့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 ရိမားလိုက်တာချောင်းလေးကတန်လာပြီးနဲ့တစ်ဖက်နားတော့သွားပြီဟုတ်ရင်တော့ဒွေးတယ်လို့အဲ့လိုလေ 你们没单呀？ မနာတော့ရေးဘုရားကိုခေါ်တော့မယ်အင်တာဗျူးခေါ်တော့မယ်အဲ့ဒါဆိုတော့ အင်းနဲ့ပြီးတော့မင်းသားဖြစ်ပြီ 你看没？ အင်တာဗျူးဖြစ်နေမှာမလိုက်ဒုက္ခလို့တွေးနေရတယ် ငါရုပ်ကြီးရလန့်လိုက်တာ တတ